င်ငံချင်းတော့အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကိုနေ့နဲ့စပိမဲ့ Anime ကတော့ The Eminenceinshadow ရဲ့ Season 2 Episode 4 ပဲဖြစ်ပါရယ်ညဘက်မှာတော့ကြာထားတဲ့စီးကဓမြတိုက်ခံနေရပြီနင်တို့ကဘာတူလဲစိတ်လျှော့ပါအသေးလေးရမင်းတို့ကြီးပွားနေတာကငါဆရာတို့အနောက်ရက်ပဲစော်လေးတွေကိုချွတ်လိုက်တော့အလှတရားတွေပေါ်သွားခဲ့တယ်ဘသူခိုင်းလိုက်တာလဲဆရာကားတာလေမေဂါမှာရှိတဲ့ဇီးဝက်ကိုသူပဲထိန်းချုပ်နေတာမဖြစ်နိုင်ဘူးလူတိုင်းကိုယုံကြည်လို့မရဘူးဟာအဲ့ဒီအကြောင်းတွေကတိပီးသားပဲဟမ်ဘာကိုလဲ Shadow ဖွဲ့ဝင်တွေအကြောင်းတွေလာကိုတွေ့လို့လန့်သွားကြကရှယ်ကျွေးလိုက်လို့ဓမြတွေလည်းလက်ကုံကြတယ်ကျူးကန်သူကမချက်ခင်မှာပေါ်လာတော့မယ်စစ်ပွဲကစနေပြီလေနောက်တနေ့မှာတော့မုံဆိုင်ကိုရောက်နေတဲ့ခကဲနူတို့လည်းမစ္စကိုရှိက fashion တွေနဲ့ခေါင်းနေကြကဟဲ့အောင်တွေလွဲနေပြီနော်ဘာလဲဟာဒီစိတ်ကိုကြည့်လိုက်အောင်ဟမ်အတူကြီးလားစောက်ကျိုးနဲ့ဂျင်တဲ့ခံလိုက်ရပြီငါဝတ်ထားတဲ့ fashion က alpha လုပ်ထားတာမျိုးထဲမှာလည်း alpha fashion တွေနဲ့ခေါင်းနေကြတော့ပင်ဘက်ကုံတိုက်တွေလည်းတင်းနေလောက်ပြီဒါပေမဲ့ဒီနေ့အထိပဲဟဲ့အောင်ဘယ်သွားမလို့လဲအလုံးကိုပြန်ယူမလို့ညရောက်တော့ခက်ခဲနူလဲ fashion အသစ်နဲ့ရုပ်ဖြတ်ပြီးရေကွေးမှယူကီမီနဲ့တော့တွေ့ကကျိုးဆိုပါတယ် share လို့အဲ့ဒီနာမည်ကိုမေးလိုက်တော့ဟုတ်သားပဲ Mr. John Smith အခုလိုပူပေါင်းတာကအကျိုးမြတ်ရဖို့ပဲလွန်ခဲ့တဲ့ရက်ကဂါတာနဲ့ကုံတွေတွေပေါင်းပြီး Mrs. Kushi ကိုရှင်ပြိုင်မှုအတွက်အစည်းအဝေးလုပ်ခဲ့တယ်ဟုတ်လားငါတို့ရဲ့ plan က Mrs. Kushi နဲ့ဂါတာတွေတိုက်ပွဲကိုခွင့်ကောင်းယူပြီးအကုန်လုံးကိုဆွဲစားမယ်ဆိုပါတော့ဂါတာရဲ့နောက်မှာတော့မြေအောင်ခိုင်ကထားဝိစာခေတန်ရှိတယ်အဲ့ဒီဘက်ကတူလူချင်းတာကိုရဖို့အတွက်ဘာမစလုံးမဲ့လူစားမျိုးပဲသူကိုပြန်ဆက်ဖို့အကျိုးတစ်ခုရှိတယ်အခုပွဲတော့ကတော်ဝင်မျိုးတော်ရဲ့စီးပွားရေးကိုတင်ပိုက်ရမယ်တိုက်ပွဲပဲအကုန်လုံးကိုဖျက်ဆီးပြီးအသစ်ပြန်လုပ်ပြရမယ်လို့ပြောပြီးထွက်သွားခဲ့တယ်။မနေ့ရောက်တော့ဂါတာတို့အဖွဲ့ကကွန်မစီတီကိုရှော့ဆင်းနေကြောင်းနေတာကြောင့်မြို့ထဲမှာစီကားနေကြပြီးခါခဲနိုးတို့လည်းဂုံစင်မှုစောင့်နေကြကတကယ်တော့အယ်ဖာရဲ့အဖွဲ့ကပြည်တွင်းစစ်ကွက်ကိုမကြည့်ဘဲနဲ့တိုက်ရိုက်ရအောင်တော့ကုံတယ်တွေနဲ့ဈေးတွေကမစ္စကူရှိကိုမုန်းနေကြတာပဲ။အဲဒါကြောင့်အကုန်လုံးကိုဖျက်ဆီးပြီးအသစ်ပြန်လုပ်ရမယ်လို့တွေးနေခဲ့တယ်။လမ်းထဲမှာဈေးပွေနေကြခြင်းနဲ့ပတ်စံပုံကထူးဆန်းနေတယ်။အဲ့ဒီပတ်စံကဂါတာထုတ်တဲ့ပတ်စံတွေပဲအရှင်ကဘယ်ဟာကိုတုံးကြတာလဲအရှင်ကမစ္စကိုရှိပတ်စံတွေကိုသူ့ရဲ့ဆိုင်ဒီမှာပဲတုံးလို့ရတာအခုတော့တော်ဝင်မျိုးတော်တစ်ခုလုံးကိုတုံးလို့ရနေပြီလက်ခွန်းဘန်ဒီအောင်စောင့်နေပြီလားမစ္စကိုရှိရဲ့ပတ်စံကိုဂါတာကကော်ပီထားတာပဲညှန့်လိုက်တာကွာဒရောင်စာငါပတ်စံကိုဖတ်သွားပြီဟာညာရောက်တော့မြေခွေးမှာခီမီခီနဲ့တိုင်ပင်နေကြကရွှေရင်ကတပြားကနေပတ်စံများကြီးပွားလို့ရတယ်ဒါပေမဲ့နောက်တစ်မျိုးရှိသေးတယ်ဝင်းဆက်ကူကိုပြောတာလားတမိုးချင်းကတိတ်မကွာဘူးလေရွှေရင်ကတပေါင်းအပ်ထားလိုက်ရင်တပေါင်းပိုးနဲ့ပတ်စံထုတ်ပေးလိုက်မယ်ထူဆန်းနာကဘန်ကိုအပ်ထားတဲ့ရွှေရင်ကတပေါင်းနဲ့ထုတ်ပေးလိုက်တဲ့ဝင်းဆက်ကူကတပေါင်းတံပိုးကကျတော့နှစ်ဆဖြစ်သွားပြီတံပိုးမရှိတဲ့ဆက်ကူကိုရွှေရင်ကလို့တံပိုးရှိအောင်လုပ်လိုက်တာပဲမစ္စကိုရှိပိုင်ရှင်ရဲ့ကစားကွက်ကမိုက်လိုက်တာဒီတော့ပတ်စံတူတွေကိုဖန်တီးလိုက်ရင်ထောပြီပေါ့ကွာဒါပေမဲ့ငွေတူးကိုလုလိုက်ရင်ချီယာခံမိမှာပဲလူတွေလည်းငွေဆက်ကူအပေါ်ကိုယုံကြည်မှုကြဆိုင်နေကြပြီပတ်စံတွေကိုရွှေရင်ကနဲ့လဲကြမှာပဲဒါဆိုရင်ငါတို့တို့အကျိုးမြတ်ရပြီသိချတာပေါ့ခါကဲနူလည်းထွက်သွားခဲ့တယ်မြို့ထဲမှာတော့ Shadow အဖွဲ့ဝင်တွေလည်းဓမြကိုင်းကလူတွေကိုရှယ်ကျွေးနေပြီခါကဲနူဝါဒီဆွဲနေတုန်းတက်တာရောက်လာခဲ့တယ်ဘော့စ်ကောင်လေးတခင်ကြီးစီကနေမြေခွေးအနှံ့ရတယ်အမဲလိုက်ထားလို့ပါဟနေ ਉ မြို့ထဲကိုဘာလာလောက်တာလဲအမဲလိုက်ဖို့အယ်ဖာကခေါ်လာတာတခင်ကြီးလည်းလိုက်ခဲ့ပါလားဘသူကိုလိုက်နေတာလဲဓမြတွေကိုပေါ့မိုက်တယ်မလားခါကဲနူလည်းဒယ်တာကိုမြင်တော့အရှင်ဘွားကသူ့ရဲ့ခွေးလေးဂျုံကိုတတိယသွားခဲ့တယ်နောက်တနေ့မှာတော့မြေရောက်ခန်းကဓမြတွေကိုရှယ်ကျွေးနေတော့ဒယ်တာကအကိုဖြစ်သူနဲ့ပြန်တွေ့ခဲ့ပြီးမဲ့ဂေတန်ရဲ့အဖွဲ့ဝင်ဖြစ်နေတာကြောင့်ရှင်းပြလိုက်ပြီးနှစ်ယောက်သားထွက်သွားခဲ့ကြတယ်တဖက်မှာတော့ဂေတန်တို့လည်းသူ့ရဲ့လူတွေအသက်ခံနေရလို့တိုင်ပင်နေကြပြီးဂျင်စာတပ်ဖွဲ့တွေကိုအုံချဖို့တိုင်ပင်နေကြကဇာပရာအသက်ခံလိုက်ရတယ်ဆိုကျန်တဲ့လူတွေလည်းပျောက်နေကြတယ်ဒီတိုင်းဆိုရင်အကုန်လစ်သွားလိမ့်မယ်နားထောင်ခါတာမင်းကိုဒီဘွားရောက်အလုပ်ပေးတဲ့လူကိုမျက်နှာပြအောင်မလုပ်နဲ့ဒါနဲ့ဇာပရာအဖွဲ့ဝင်ကအင်အားနှဲနေတယ်အဲ့တော့လူထပ်ဖြစ်လိုက်ပြီးမစ္စကိုရှိကိုတိုက်ဖို့လို့မစ္စကိုရှိကအင်အားကြီးတယ်ခောက်ပြောတာတော့သူကငါတို့အတွက်စူးညောင်းတစ်ခုပဲအစုံနဲ့ကြည့်ရှုပေးခဲ့ကြတော့တကယ်ကျင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါရယ်